ချင်းမရှိဘူးရှုံးနေချင်းမရှိဘူးပါပြတနာတော့မရှိချင်းကောင်းချင်းမင်္ဂလာအလုံးစုံပေါင်းစည်းချင်းဟာခြောက်ရပြရဲ့မင်္ဂလာနေအာမင်အဲကြောင့်ရှင်နေပြီမှာလဲကျွန်တော်ပါဝင်ခွင့်ရတဲ့အတွက်ကြောင့်သူကြီးဆိုတဲ့နေရတဲ့တော်ရဲ့လူရှာမှုဒီအားလုံးတစ်ခုပြီးတစ်ခုကြီးတဲ့အခါမှာကျမ်းစာထဲမှာနာမတ်ကပ်ရေးချောင်းဘုရားသခင်ရဲ့ခေါ်ခြင်းကိုတကယ်ခံရတဲ့ဆရာမကြီးရဲ့ဥစွာမှုအောက်မှ
ကလေးလေးကြီးလို့ရှင်လေအမှန်တမ်းချစ်စရာကောင်းတဲ့အရွယ်ကောင်းကင်ဘုရားဒီဘုရားသခင်ကကျွန်တော်တို့အားလုံးကိုကြည်လို့ရှင်အမှန်တမ်းချစ်စရာကောင်းတဲ့အရွယ်အာမင်ပြီးတော့မှကျွန်တော်တို့ရှင်ယေမြောက်တော်နေ့မှာလူတွေရဲ့တန်ရှင်ချစ်လက္ခဏာဖြစ်တဲ့ယေရှုခရစ်တော်ရဲ့မျက်နှာအယောင်အားလုံးကတောင်းလဲခြင်းမှာအယောင်ကထွန်းတောင့်နေ ဒီနေ့ဒီတဲ့တော်လည်းမျက်နာရောထွန်းတောင့်ဖို့ချိန်တာဒီအားလုံးလည်းခေါင်းကြီးမှာထားလို့ရပြီမထားဘူးဗျာအလုပ်လုပ်တဲ့နေရာမှာလည်းမျက်နာပွင့်လင်းချင်းရှိမယ်ဖရာသခင်ရဲ့အထူးတဲ့တကာဟာဒီအတင်းတော်သက်ဖြစ်တယ်ယေရှုခရစ်တော်ပြည်သူပြီးရင်ဂျမ်စ်ပြီးမှယောဟန်ဒီသုံးယောက်ကိုခေါ်သွားတယ်ဂျိုင်းရက်စီရဲ့သမီးစတီချင်းအနေနဲ့ရှင်ပြန်ထားပြောတဲ့အခါမှာလည်းဒီသုံးယောက်ပဲတောင်ပေါ်မှ
ပြီးတယုရဲ့အဓိပ္ပာယ်ကြောက်ကြောက်အသေးပေါ့ဒီကြောက်ပေါ်မှာဆိုတဲ့အကြောင်းတော့အကြည့်အဲ့ဒါယေရှုခရစ်တော် you are the cross ဆိုတာကကြောက်အသေး James ဆိုတာကဟေဗျာစကားဖြစ်တဲ့စကလန်အစာကျူယောဟန်ရဲ့ဒီပေကြတော့ဂျေဇုရောအဲ့ဒါကြောင့်နာမည်လက္ခဏာဖြစ်ပြဖို့ယံတောင်းပေါ်မှာရှိတဲ့မြောက်တော်ဒီမှာယေရှုခရစ်တော်မျက်နာရောင်ပြီးအားလုံးကြားလိုက်သွားတဲ့အချိန်မှာဒီသုံးယောက်ပါလာတာက ကြောက်ကြောက်ပေါ်မှာရည်သားထားတဲ့ပြည့်ပြည့်ကျမ်းကိုဂျေဇုရောဖြင့်အစာထူးပြီဆိုတဲ့ဒီမှာဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်ဂျေဇုရောဆိုတာဘုရားသခင်ရဲ့မျက်နှာသာဖြစ်တယ်ဒီနေ့ကျွန်တော်အားလုံးကဘုရားသခင်ရဲ့မျက်နှာသာထဲမှာဝမ်းမြောက်ပျော်စွာပါဝင်ရတာဖြစ်တဲ့အတွက်ကြောင့်တရားဟောတဲ့လူကဟောရှိဖြစ်ရင်နားထောင်တဲ့လူကမောရှိဖြစ်တတ်တယ်ဟောတဲ့လူကဟောရှိဖြစ်ရင်နားထော
จันทร์สาวน้าแหละผู้อคิดซ้อมเนาะเฉิงก็บ่าวแจ่มเลยเฉิงยี้เลยสรุปว่าบ่ดูมาไม่ติดคริสต์โตเบรี่มามวยพ้อเลยสรุปว่าแล้วบ่ดูมาไม่ติดตีชินะนี่เบรี่มาชิเปลี่ยนท่าเนาะเลยสรุปว่าบ่ดูมาไม่ติดดาแม้อัตตะไหนซ้อมอ่ะมีสัตว์ซ้อมขึ้นเนาะจันทร์ตะปุกูเนี่ยคันคันพี่รอมาโทมัสอควินาเนาะอควยอ่ะสาพี่รอมาอะคู่หลูမျိုးซีเซนเนาะจันทร์เราอ่ะเอ้ยอ่ะไล่ช็อตพี่มาตะชินนะเอ้าจังจันทร์เราเนี่ยเตียฮ
เสร็จแล้วอะเต็นเนาะอ่ะนี่มิชชันนารีสักคนเดียวนะเสี่ยมาสักคนเดียวสิลดตาเลยจนน้อยใจเนี่ยนัมเบอร์ชิ้นนี้เลยนัมเบอร์ดีเลยหอยาวนะแม่ยังมาปีเสร็จเนาะนั่นลงนี่ต้องลงนี่มาทูยาว it doesn't work นัมเบอร์ดีแค่ดีเป็นจะสาธิตมาพิมพ์เป็นเด็กยุคเต็มนี่มาตั้งเชนอวิ่งอยู่เนาะเซนเตอร์ลาเรคามา Eri Jerusalem ni ma shi de nai ngan paung de nai ngan na ni la le so second nai ngan wi ni no ya shi bi ro ewon bi ya ho pu pi ya de ke si lo de nai ngan paung ma second nai ngan di ni jero a tin lo a ni le second ya si lo ya ga kwat ti nyem ma pi chong ya so there no so kwat ti so ra myo ne tu tu kwat ti yishu ri no ti chi na ni shin myan tha myaw da ga nisan yura ye calendar ဒီချာလေးလာရင်နိဆန်စက်ခွန်ရဲ့နေ့မှာတည်ချင်းတာနေချမြောက်တယ်ကျွန်တော်တို့အားလုံးအပိတ်ကိုတကြူခဲ့ပြီးတော့မှအပိတ်ဒီအားလုံးအစိုးစီရင်ပြီးတော့မှတည်ချင်းတာနေရှင်ပြန်ချမြောက်တာကစက်ခွန်ရဲ့နေ့โอเคဆင်ပြေလာဇောစက်ကဟိုးဘယင်းနန်းတော်ထဲမှာခါစားပြီးတော့မှနောက်ဆုံးမှဒုတိယအကြီးဆုံးတော့ရာထူး Vice President Yahoo.
ma da wu ye atet ka 18 ne a chang ni 18 yaw si lut da ka yan tu ka goliath lu myo champion chi pi me jao sat kaung ne yan tu myaw mya swa loka ma chi pi me di a tin daw ni si lut ne 18 yaw la na yaw tai khai me missionary di chit de praise the lord amen hallelujah a sin pi la sin pi de no ai chin pyo so so na yaw Okay. ဖေမာယောမဟန်ဖြစ်ရှိအခန်းငယ်36ချောင်းကနေ36နဲ့6မှာတေချာဖတ်လို့ရှင်ခရစ်တော်ရဲ့မြစ်တာနဲ့ငါတို့မကွာစီနိုင်ဘူးမကွာစီနိုင်ဘူးမကွာစီနိုင်ဘူးဆိုတော့အချက်ကြီးရှိတယ်အချက်အားလုံးပေါင်းရယ်စေခေါ်နာချက် ငါပြန်ဖမ်းတော့ခရစ်တော်ကိုသိရချိန်မှာသူတို့မသိဘူးမသိပြီပဲခရစ်တော်ညာဘက်မှာဖိုက်ကိုမချပါဆိုတဲ့အခါမှာငါအများကြီးအုံမိတယ်အဲ့ဒီငါးကြီးကအားလုံးပေါင်း153ငါးဆယ်နဲ့3កောင်း153ငါးဆယ်နဲ့3កောင်းကိုနံပါတ်16နဲ့မြောက်ကြည့်ရအောင်ဘယ်သူသင်ချတော်လဲဘယ်သူမှမတော်ဘူးနော်မတော်ရင်လည်းရတယ်ကိစ္စမရှိဘူးရှစ်လာကူလာ နေနေတူတူတရား50ခေါ်တော့ပြီနော်ဘယ်လောက်လဲရတယ်မတွက်ခိုင်းတော့ဘူးကျွန်တော်လည်းမပြောတော့ဘူးအိမ်စားနောက်နေ့ငါချက်လာမယ်ပြီးတော့အဲ့ဒါကြောင့်အဲ့ဒီငါးကိုဖားတဲ့နေရာမှာလဲနံပါတ်7ခေါ်နဲ့ဆိုင်တယ်7ခေါ်ဘယ်နှကြိမ်လဲအေး7ခေါ်အချိန်ချင်းမြောက်လိုက်ပြင်းပြင်းမြောက်လိုက်ရင်အားလုံးကွက်တည်တယ်ဒါကြောင့် Number 7 is what you so win in passing the number. Hallelujah. The attendant yellow shallow alo ham, the other can number, the other can yellow, the kind of yellow shall move it. That young, the love the attendant who comes to be a Pia, alo the cocky bima, I do the clock, yeah, I'll take a few yen. Do you see young? Gina goes on after that, they would run one year city, but call ah, they don't do what call alo. ကျွန်တော်ရဲ့ခေါ်လာဘုရားနိုင်ဝမ်းမြောက်ခြင်းနေခေါ်အားအိုက်ဇက်အာဗြဟံစီမှာဘုရားသခင်ကလာခြင်းရှာတယ်တားရမယ်တဲ့အဲ့ချိန်မှာအာဗြဟံကြီးတယ်ပြီးမှဆာရာစီမှာတားရမယ်လို့လာပြောတဲ့အခါမှာဆာရာကလည်းကြီးတယ်အဲ့ကြောင့်အိုက်ဇက်မွေးဖွားတဲ့အခါမှာအဲ့ဒါဟေဘရဲ့စကားအတိတ်ကတူယီနေတယ်ဒါကြောင့်အဲ့ဒီယီမောနေတဲ့အမျိုးຫນွယ်ထဲမှာယေရှုခရစ်တော်မွေးဖွားလာတယ်ဝမ်းမြောက်ခြင
Di. Ni. Tong. Pentecostal ni sudah dulu je mochin shi ma bo. Turun tu blessing sudah leh ye mochin le. Amen. Eh jangan ini jenero silut tarik patna piu de siari le second ni aku suruh biar tak ini nampak ni lekai ni le ya sih le. Pima Jeremiah anu hati de. Jeremiah tu su tau ne kham api dulu ya le suruh hanami erani tua second paisanu. Second a pia lo khom na, second a jet lo khom na, kwa ti ne ni re a khi mi re ni am. Eh chan, si lo chare lo, ni le a lo ha, piya ta khiye nambar ne kai ni. Di ni cha ro, nambar shi le ni nge piyo pi toa bi su ro. Luka khanji sato, nambar de ni ne hong me, nao so ma nambar ma paro, no? Masa pai be nambar pa ma. Luka khanji sato khan nge ta se, ta ni ro upo ni na yishu ri piya sa yet, so ma o ra pi ro mu ro ha. Tersesat di palo, benar ni lah. Aku cuma orang ni dan cakap ni belau lah. Belau. Cuma awak mai kai ro, cuma tanah le cebi dah. Tersesat di palo, nasway yoga ni sejuk bukan ya ramai mati yang si, cuma mari cakap ye, kau alien masa lain. Aja aku nak tercium pungsan Yusuin, rotor asal macam ni pun. Sing high, sing low, dan ini suai le senpi mamah. Jauh ni le, sama. Yesus itu memang kumien nama le, betul ni nale. Doa yang ini jauh ni le logo, minta rosin Yesus itu kami ni. Yang ini tema sih lekak hari kita nari. Tema Yesus yang lecik ni, alam itu dia naga Yesus le. Eh, Yesus itu memang kumien nama le, atau nolok boleh.
Salan, Chosene, Kuahanele. Thank you. Yama. A young machine, you know, who won't know to know you, to know is a pen, ten yaja, like Mahoma, my man, to know who young men do your chest, you know, to know me, Koaji Java, to a heart, you know, you know, Sago, then, can be restore, ya eat, can be a head, that Messiah son, you should be the poor, and you then be my, your high, actually. That don't creep over, to know my, you know, ya. King Jim Jansati, Chin Jansati, a Goloma, to know Makuro Yago. Not yet, be a day. That's young to know Alan Pentecostal San Lotima. Hey, Satan, not yet much in Tempe, Malu. Hey, Satan, not yet, Chanda, in Tempe, Malu. Tempe, Satan, hope you should be the way. Hallelujah. They need us to wonder to your sitting in that chip. Jama Chanda, to a watching it, Tempe, my God. You should be the way. Satan, the whole dog, that's a Satan's yet in the dome. Don't tell us, don't you? Yeah, it's like a deep beat of the power of Yasin Major Sudan. Hallelujah. Then be my money, you should be of Yasin. That's your general Alum. Then be my God, you should be of me. Okay. Same man. Salana said, don't hang it up. Now we need to achieve it, Emma. English, restore. Now we need to get paid it, achieve it, get paid it. And you know what? We need to deal with Yasin Yaman. The ชินสุเรขามาเจ้าเลยหุ่มเซลมาสู้ต้องไข่ลงชินนาไปลงสู้ต้องเลยสรุปเจ้าได้รู้อารมณ์วิญญาณดีละอธุทุยมโหโอเคเอลูกโยโลแต่ตัวมาช่วยมาพี่เนาะน้าสงสีน้าทองไปอะไรวิญญาณก็อาพี่เนี่ยน้ามาเราบูรุงอัตยาลันสุดาเจ้ามาชินละน้าวิญญาณก็อาพี่เนี่ยก็อาพี่ดำโหบูโอเคอาพี่มาเลยสู้ต้องเลยอย่างลบไปมาเลยพยา วิญญาณของอาชีพเราล้มมาเลยพยาอายาอาโลเจ็บปีผู้ใหญ่ยิ่งผู้ทรงตัวบาลุเลยวิญญาณยี่อาฟังซาชินอะไรยังทรงได้แต่ที่เชียงยองโอวาราซาตะกี้อาซองอาคันจิตติอาคันเงินนี่อาชินชิตุพยาตะเคียนอาชินเรื่องกูอาชินโลกคอร์เป็นโลกวันเดียวเสียต้องเลย มิงมาก็จะโน้กูตะขาดเลยอาชีพโลกคอร์ตัวมาพงไหนก็ไม่เชื่อโอเคอาชีพชิ้นกูจะเจ้าเราพังเส้นอาชีพนั้นเต็มอาชีพเต็มสุราไม่เข้าหน้าดีตัวมาจีบอาชีพเต็มอาชีพเป็นอาชีพอากงเนาะตัวเราเป็นสีจอบินเต็มกูมุกเป็นลูกคิวเซนจีเนี่ยพยายามตะกินนะเต็มกูอาชีพอาจารย์อาชีพเนี่ยตัวเจ้ามีเต็มเราตัวตัวกว่าสีนะ อายันชินเนี่ยตัวเจ้าปาตนาพิวสิอาลีกูเสกของเงี้ยกูสิลนัยนะอายันชินเนี่ยตัวเจ้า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 
ဒီကနေ့ကျွန်တော်တို့ဘုရားသခင်ဆုတောင်းတာနဲ့ငါဆုတောင်းနေတယ်ကျမ်းမာကြည့်ရှိမဲ့ကြောင့်ငါဆုတောင်းနေတယ်မိခွန်ကျောင်းဆရာဒီကမိခွန်တခုနောက်ဆုံးနောက်ဆုံးမိခွန်လက်ရှိခရစ်တော်ရဲ့ကောင်းကင်ဘုံသာသနာကပါလေ နိုင်ငံတော်တည်ဖို့နိုင်ငံတော်တည်ဖို့ကျွန်တော်ဟာနေနေလွယ်တယ်မာနော့မာနေနေနေလွယ်တယ်လက်ရှိယေရှုခရစ်တော်ရဲ့ကောင်းကင်ဘုံသာသနာလက်ရှိသူလုပ်တဲ့အလုပ်အင်းဆောင်နေတယ်အင်းဆောင်နေတယ်အဲ့ဒါလေကျွန်တော်ဟာနေနေလွယ်တည်တယ်ကျွန်တော်စွန့်တောင်းပေးတယ်မာနေဖခင်ခင်ရံပဲလဲမှာရောမှာခန်းကြီးရှိဟေဗျကျမ်းစာထဲမှာလဲပါတယ်လက်ရှိမှာယေရှုခရစ်တော်ရဲ့သာသနာကတင့်ကောင်းစားဖို့ကျမ်
အချင်းချင်းသူသိစိတ်နှလုံးကြီးကောင်းစားတဲ့အဲ့တော့သိနေအရာရာနဲ့ကောင်းစားခြင်းနဲ့ကျမ်းမာချင်းရှင်းနေ
Bapak Hilu, ngakong-ngakong sih masih dalem. Bapak Hilu,
ตะมิ้วมาจ่าတော့ငါးកောင်ตะมิ้วมาจ่าတော့လေးកောင်ကိုရောဖွင့်ပြတယ်ငါသားတင်ရရှုံရှုံနဲ့အရာတွေကြောက်ဆုံးနဲ့အရာများနေလေပြန်ရတဲ့ခါမှာတာရွေ့ကြီးနေလေဖြစ်တယ်ဒါကြောင့်ဘုရားသခင်ကပြန်ပေးတဲ့ခါမှာဒီကျွန်တော်မှာကြောက်သွားတဲ့အရာတမျိုးပဲပြန်ပေးတာမဟုတ်ငါးမျိုးငါးခုငါးချမ်းနဲ့ကျွန်တော်တို့ကိုပြန်နဲ့ပြီးအပြန်ဖျားရှင်ဖြစ်တယ်ဆက်မယ် ခန့်ငယ်36 38ဒီဟာကြတော့လဲဆိုရင်36ရမယ်နော်မွတ်သိတော့စိတ်ပြည့်စည်ခြင်းကခိုးတော်သူပင်အပြစ်မလွတ်ရသိပြီယေခေါနာစာပြန်ပေးရမယ်ကိုယ်ငိုင်းရှိသမျှတော်ဥစ္စာတို့ကိုအေးခေါနာစာဆိုတော့လက်ဝါးကားတိုင်းပေါ်မှာယေရှုခရစ်တော်တည်ခံခြင်းဆိုတာစာသနာသိရင်တက်တာမှာခိုးယူတဲ့အရာအားလုံးကခေါနာစာပြန်လဲပြည့်စည်လို့ပြောလဲဝါးကားတိုင်းပေါ်မှာတည်ခံတာ นาเปลี่ยนไปเลยสุราก็คนละซะอยากจะตีตั้วลงพระทะเคนน่ะอยากจะคนน่ะอยากไปมาบ่ฮู้คนละซะตาลงจริงโอเคแต่จังจรเรามาเลยไม่อยากสุราอย่างคิดตัดเดสกามะตัดเดเอลูนี้ก็หาใจเลยเนาะพระทะเคนน่ะวันเดียวจริงๆตัดจริงเปลี่ยนแล้วแต่มาจริงก็เปลี่ยนแล้วไปพุจรไม่ว่าในสกามะในคามา သူများအကြောင်းပြောရင်မကောင်းလို့ခုမိန်းမအကြောင်းဆိုတော့ခုနားလည်ပြီးသားဆိုတော့မိန်းမအကြောင်းပြောပြောမိန်းမနဲ့ရန်ချင်းစကားများတဲ့အခါမှာစိတ်ဆိုးတဲ့ဟာပြန်ပြန်တွက်ကြည့်တော့ကျွန်တော်ပဲမဲနဲ့မားတာဒါကြောင့်မင်းတို့မှာပါစတာမျိုးသမီးရှိတာကြီးစိုးတော့မြဲမြဲချင်းဝင်လိုက်အမျိုးသမီးတွေဆိတ်ရှိတယ်ရုပ်ရည်လာရုံမဟုတ်ဘူးဆိတ်ရှိတယ်အဲကြောင့်ကျွန်တော်ပဲဆိတ်ဆိုးတော့အဲ့ဒါနဲ့မိန်
Naga, Kilim Nani, Jalet, Jaletemia Yani, Lunakiatime, Akima Ame. The yet, Matia Hopu Setoma, take her off. Deva, Saya Puro, Pema, the Ahua Hopu, Bema no second place. Manaba Kunai, what be the Nani Kerman? Shinna, where Aru, Ascendent, Nikailai Kunai Tubi. Kalidia and a Halem Malay, West Halem Malay, Baba Malay, Malay, Ninga, your hey, Ninga, Manyama, your heart, and Babakino, Kuchi, Kima Loki, Dale, I don't ask a gun, I'm a Tom Dale, I don't know who you're going to Ale Tito, Didi Bani, General Tito, Chachin, hey, Jalatina Yane, Jalatina Yane, and I never lose my pillow. เออนั่นแหละเส้นมันปีนายกูสรเนาะซ้อมมาจนเปลี่ยนเส้นซะรอเอ้งาตู้กูฟงเสร็จแต่ขาไรมาเวสุไข่ตะเนี่ยตะชิ้นกูแท้ไปไล่กองเลยสมมุติตู้เนี่ยฟงกรีนเบิร์นมาเวสุไข่ตะเนี่ยตะชิ้นกูแท้ไปไล่เอ้ตะชิ้นน่ะกูสุยะมั้ยเนาะตู้อ่ะจนอย่างใส่ซูเลยบอลไปจี้ๆมาเปลี่ยนๆนอกจ่าราโรบาโรจนตะไงชิ้นน่ะบอลไปยังหวนตนาบาโรมันอยู่ไผ่ดีอ่ะช้อมลงชินตัวตุยตู้เลย แล้วที่วาดนาบาเลยแม่งมากอะเปลี่ยนมาช่วยบาเนี่ยสติชาซ้อมจี้ดาเรามามาคิดๆน้องในนายเรามาเปลี่ยนช่วยเนี่ยแล้วที่วาดนาบาเลยตะเงินชี้เนี่ยตวยรอตะคาตะลีถ่ายจี้นี่เลยไอ้ขาจ่ารอจนเราเนี่ยอตันมาจ้าเข้มาอะยังใส่ซูดาไม่มาชื่อเข้มาจนเราเลยไอ้ฟ้องมีตันกูแช่ปี้ไล่ก่อนเวซุไข่ตึ้งซูรออะเปิ้มะเมียนบารู ชิชินดาเวตีเดนอฮ่าๆๆๆๆอะเตนอแท้มาปยัตนามาชื่อเบลูโลยะเมซอรออะจิกะอะเปมะเมียนพูเวนอกตะคาจนอดิมาตะยาฮอพูลาชินดีละสโลชินละอะเปมะเมียนบาบูลูเกรีฟรีเซนวอร์ชิปมานอกจาเดสโลชินละอะเปมะเมียนบาบูตะยาฮอสยาฮอชีโลยะละอะเปมะเมียนบาบูบะมาซะกา ပြောတတ်မပြောတတ်နဲ့ပြောပြီးမှာအစင်မပြေလဲအပိမမြင်ပါဘူးချစ်ချင်တာပဲတည်တယ်နော်အတင်းနဲ့တော့ရေဆောင်ပေါ့ဖြစ်ပါစေကျွန်တော်မိသားစုအဲ့ဒီနောက်ပိုင်းဘာမှပြဿနာမရှိဘူးယောက်ျားလေးရဲ့ကြံပေးချင်တယ်သူတို့ရဲ့ဖုန်းမိသားမအဲ့ဒါထည့်ပေးလိုက်အပိမမြင်ဖို့ပဲရည်ကြီးတယ်အဲဘာမှစကားမပြောတတ်တဲ့ခါမှလည်းအစင်မပြေမှုတွေများတယ်မြင်မြုံမှာ ကျွန်တော်တို့တည်နေချင်းတယောက်စစ်သေးဝင်တော့တခြားလူမျိုးဆိုတာမရှိဘူးတခြားလူတွေအကုန်လုံးကဘာမှချင်းဆိုတာသူတယောက်သေးပဲအဲကြောင့်လူကြီးတွေလာမယ်မင်း
Kuma, Tenan Kalabeshi, the Masagamata teams, or I look check. But it's a youngness. May I take the loudness? The set of me, to let one in your name, and the set of me, the set of me, the set of me. May I sit and take all the loudness? Chow la, the set of me, chow la. But my next chin about wallet, a to do bed, the set of me, chow la, a to do bed, the set of me, chow la, a to do bed. Lujan, the Kayla. Do you have that way, Mammy Wu? May I sit and take the loudness, bro? Nasetongi Tasu me at the cost Chala Me yura la na yura la Atutu be Ha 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 ကိုယ်ကနဲ့ကိုကျူးစားလို့ရတာမဟုတ်ပြန်ပေးတာကယေရှုခရစ်တော်နဲ့ဆိုင်တယ်။ဂျမ်းမှာဂျမ်းနာနေတဲ့အချိန်မှာလည်းမိသားစုအားလုံးချတဲ့အချိန်မှာဂျမ်းမှာအချင်းကိုပြန်ပေးတာကဘုရားသခင်နဲ့ပဲဆိုင်တယ်။ဟာလေလုယာ။အမှုတော်ဆောင်ဒီလက်ကြီးလိုက်။အားနဲ့ချက်အပြင်းနဲ့ပဲတက်ရှင်ကြမှာပဲ။ကျွန်တော်တို့ဒီလက်ကြီးလိုက်။အပြစ်ရှိတဲ့လူပလင်ပေါ်မှာတက်ရဆုံး။ဒီနေ့ညတက်တည်ခံတဲ
ตัวเจ้าตัวเจ้าตาดิเนี่ยก็สตาร์ทแบตตัวมาอาชีพตะชิ้นมาสวยอ่ะลาฟซองมาสวยอ่ะอเมงทุ่งไหลผ่านน้าเราอยากแก้ขาเจ้าผ่านมาตัวยิงชูผู้ตัวเลยมาสู้เนี่ยปวารุปคงปอมาตีวิมาหิงชูผู้ตัวเลยจ้วนตูกูได้สิกันทุกท่านเนี่ยมีตัวเลยเจ้าตัวเจ้าตาเนี่ยสิกันเผาดำมือเสียก็ยังเผาดำเอาเจ้าตัวบอกเพื่อนเลยสิว่าอาชีพตะชิ้นมาสวยเนี่ยหิงชูผู้ตัวเลย ดัมดีดีไฮดัมดีดีเฮ้เจ้าตาท้องสองอ่ะตุยไล่ตัวยันใส่ซูบิโร่เอ้ยเสียสัตว์เสียบิโร่ตัวเลยสูเร่เมมเบมาเลกูโรสอาชีพเนี่ยกูรอเลยลาลุยไปก่อนแต่ไปลงยืนดีมาอารมณ์เสียบิโร่ตัวเลยแต่เจ้าดีนี่เจ้าหนู อัตโนมัติกองสองมุดเอาได้ไหมอ่ะอาเซนมาปีกูรีอารมณ์มาเลยอาเซนปีออมเปลี่ยนเปล่าหิชุบยาเบ็ดใช่ไหมนี่มาเข้าที่เดียใช่ไหมเจ้ามาชิมเปลี่ยนเปล่าเลยหิชุบยาเบ็ดใช่ไหมเข้ามาปีมาแค่แค่แค่เนี่ยแต่เชียนผู้มาเข้าไปเนี่ยมาเลเซียตัวโอ้ออสเตรียในงานยาวเลยข้ามาตูมีอาเซนลงนี่ในยองดีมีอาเปลี่ยนชาปีนักการหิชุบยาเบ็ดใช่ไหมฮาเลลูยาตัวล้นลงมาเข้าผู้มาเลเซียมายูเอ็นพวกที่ฮูเลนดีเลนเน่ นั่นสมมาเป็นลูกเลี้ยงนั่นแหละตีลูกเสียนี่ก็คุณยิ้มมาเล่นตั้งลูกยาวกับมือพยายามตะเคียนยันน่ะตาจ้องจะลูกยาวสีรักเจ็ดเต้นต่อลูกสุดเต้นต่อเต้นลูกไปยาวไม่สุดเต้นต่อเล่นลูกยาวมันไม่ชิบุคาริโตเย่เต้นต่อเสียมาเล็กจีละอันนี้ก็มีงายยาวไปอามามายูราดีเย่ลูจีก็เต้สนิทมาอันนี้ก็มีมาปาวูราเมคริโตเย่เต้นต่อเสียมาอันนี้ก็มีงายยาวไปยามาติดตามาตามาสุราตุยยาวจัดตีเลย ตัวอยากใจอย่างนี้เนี่ยแกอยู่เนี่ยไอ้อะไรตีเนี่ยไม่อยากตีดิไอ้เนี่ยตาตัวอยากเป็นเจ้าอยู่ได้มาปีสายเองไอ้ลูกนี่ว่ายันดูข้าอยากได้ใช่ไหมอยู่ได้ก็มีเปลี่ยนเลยรอแต่ยันอยู่ได้ขยี้ทัดเนี่ยไอ้ตามาก็พี่ก็สามารถหาสองปีรอมาแล้วนี่น้ำมาใช้ดาวอยู่ได้เนี่ยคือเอกแต่เนี่ยเช่นเดียวกันสุดตัวเพย์เนี่ยพี่มาไอ้ยานี่ตามมวยพัวหลาดเราเน่าสมมาคิดอะไรเสร็จมายิ่งชุบได้ดอกมวยพัวดีใจจริง คริโตเอ็มเต็มโดเซเล่นิปัตเต้มาตั้งชิ้นบูมาคองบูเอร่าตามาดุติยาการาห์ยาคัดยาคัดอภิเษกสามาอภิเษกสามาสุรานิยิสงกบวะอเปขันเนบวะยุนเซียกองสงกบวะเปตุมะมาชิโนเรบวะมิโอเลนเชตโรเมเรบวะเอร่าดาวมาอภิเษกสามายาคัดกะซาลามุนสุเรลูกุกุระชิโลยูไลโยเอริเทียนตามุยพัวลาเมุยพัวลาเมุยพัวลาน้องสมัยยิสุกิโตมุยพัวลา มาตั้งชื่อดูนี่ตั้งชื่อน้าเอร่าพี่มาบัสสบ้าอุริยาเย่เหม่งมาดาวิยูไลก์ตุยเอาเจ้าชี้เย่ด้านเนี่ยดาวิเนี่ยทอดที่มาเนี่ยเซนซานจิตุยเอาก้าตุยเอาพัฒนาที่มาเนี่ยน้าตุยเอาก้าพี่ก็สามารถชี้เนี่ยน้าตุยเอาก้าตุยเอาเจ้าชี้เย่ด้านเนี่ยดาวิเหม่งจีเนี่ยที่มาพี่มาน้าส่งมาดาวิยาตุกุเต็งไปชิลลูอุริยาตีอ๋อ
ama khan tan ma pu lai da di a lo chi yin tu lo tan shin la kaung na crypto ye tan shin song lo myu nwe meng la shi song lo myu nwe ma pa khu chai tan la ma chai tan lu da mae ai ma chai tan ne lu di a lo jesus ro myet na ta ka chai tan si de di ni chin lo lo chin lo juma lo le ma chai tan ne lu di chit do le yi shu phit do ye twi lo chin lo lo ko chai tan si de a pi da mya song do lu do ma yan ni chin chi chin lo lo tu a cha mo ho ni de ဒါကြောင့်မထိုက်တာနဲ့ကျွန်တော်တို့အားလုံးကိုထိုက်တာစီတာယေရှုခရစ်တော်ဖျားဖြစ်တယ်။ဆရာကြောင့်ဝတ်တူရကျန်ခန်းကြီး6အခန်းငယ်1ကနေ9တပန်ထာဝရဖျားဒီမောရှာမိတော်မူဒီကတဆုံတယောက်တော်သူဒီသူတပန်အနာနှုတ်ဥစ္စာအတွက်ပေါင်ထားတော်ဥစ္စာအတွက်မိမိနဲ့ဆက်ဆိုင်တော်သူဟာမုတ်တာစကားကိုပြောတော်၎င်းမုတ်တာစကားနဲ့ကဲနေလို့ရှိလား เจซูรอจังเบตูมามาเกลือจังยุคจิชิเนพาเกนอาเบียนดอมามุตตาสกาเปียวเรโอเคมุตตาสกาโกเปียวดอละกองตุองค์สาโกอนัยเทยูดอละกองโกองค์สาโกอนัยเทยลายูปิโรมากูยะเมอมุยนีโกตุตะบาสีเลเทมาตุตะบาเลเทมายอกควายนอมามิมิเนซัสไซดอตุโกเลซาดอละกองเตมัน ပြောင်းတော့ဥစ္စာကိုတွေးတော့မဟုတ်တာစကားကိုပြောရင်မဟုတ်မမှန်တဲ့ကျေးဇူးတော်၎င်းအဖြစ်တော်တော်များနေသူတို့တို့တို့စေအစုံတစ်ခုကိုပြုတ်ရထာဝရဘုရားကိုပြစ်မှန်မိရင်သူသူဒီပြစ်မှားရဲ့ပြစ်ရောက်တော်ကြောင့်အနာရဲ့ချက်ယူတော်ဥစ္စာတိလက်စားရဲ့ရတော်ဥစ္စာနှင့်သူတပါးအနာတော်ဥစ္စာတို့ပြောင်းရဲ့တွေးတော်ဥစ္စာလေနံပါတ်5အခန်းငယ်ကမဟုတ်မမှန်တဲ့ကျေးဇူးရဲ့ရတော်ဥစ္စာအဖို့နဲ့တ
Taga, Taga, Taga,
Restore. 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 Restore.
ยังยิ้มเลย
Amen.
အလုတ်ကိုင်းမရှိတော့တဲ့ခြေကြောက်ကိုအလုတ်ကိုင်းကောင်းဆုံးကိုပေးမယ်ဘယ်သူမှမရတဲ့အလုတ်ကိုင်းကိုရဖို့ဘယ်နိုင်ငံမှမသွားဖို့တဲ့နေရာကိုသွားရောက်ဖို့ကျွန်တော်လဲဝမ်းမြောက်ခြင်းကိုအသက်တာမှာလက်တွေ့လို့မနဲ့ချတဲ့ရေးတဲ့ကစီးနဟာယုံစာဘူးကြီးတို့ဘယ်ကကျွန်တော်အိမ်မှာတည်သွားတယ်သူကဆရာဝန်ခလေးတွေကိုဈေးကိုခုလာတယ်ဒါပေမဲ့ ไอ้กูนี่เนี่ยจริงๆตัวตะขาแหละที่มาหน่าเลยสมมุติตะขาแหละเนี่ยพี่มาตีตัวเลยมุยซองตีได้รู้ใช่มั้ยเอ้อเนี่ยไอ้เนี่ยเป็นลงซี้ข้าวของตัวเลยเสี่ยวเนี่ยล่ะซิซิรอหลูอ่ะตีดีเนี่ยเอ้อเนี่ยสันเป็ดซี้ยงมาตู่เลยสันเป็ดซี้ยงยောက်တော့บ่ายอกาจ้องตีตะเลซื่อว่าเย็นคว่ยอ่ะเลยสันเป็ดซี้ยงมาปุ๊กเข็นเลมาจริงๆตู่น้ํามาตู่เอ้ยเย็นบัดปอมมานะพูโกตื่นเด้มาจี้แจ่งโกพี่มาสุดตอมเลย ကျွန်တော်အိမ်မှာတည်တော့သူကတခုခုစားမလုပ်တည်တယ်ဆိုကျွန်တော်နဲ့ဆိုင်ရင်ကျွန်တော်ထောင်ကြမယ်။ကောင်းကောင်းတည်တယ်ဒါကြောင့်ရမ်းစိတ်ပူပြီးတော့စုပေါင်း။ဒါပေမဲ့ကြီးကျယ်စုပေါင်းနေတဲ့အချိန်မှာကိုရောပြောတယ်။ရေမောချင်းအဖြစ်စားတာကိုဟာတိုက်လိုက်။ငါကြီးတော့ကောင်းမြင်တော့သူပါမင်းငါထဲမှာရှိတယ်ဆိုတော့မင်းလည်းအပြုံးမျက်နာနဲ့အနိုင်ယူလိုက်ဆိုတော့ကျွန်တော်လည်းအချိန်မှာငူတဲ့နေရာနေ
Amen.
Hallelujah. ဒီမှာဒီမှာနေတဲ့မျိုးတွေကပိုက်ဆံမပူနိုင်လို့စိတ်ကောက်ပြင်းမှာမစင်ကမှာ ဆိုတော့ဖရာသခင်ရဲ့မျက်လုံးနဲ့တယောက်နဲ့တယောက်ချင်းဘယ်သူမှပဲဆရာเจ้าမရှိဘူးကျွန်တော်ကျူရှင်ကြတဲ့နေရာမှာတယောက်တယောက်ကကလမတယောက်ကိုယူလိုက်တယ်စပင်ကောက်တယ်ကလမကအသားမဲတယ်၆ပြီလောက်ဝေးတဲ့နေရာကြီးလို့ရှင်လင်းလင်းနေတာဒါမဲလို့လို့အဲ့ဒါကအသားဖြူဖြူထောင်ထောင်မောင်းမောင်းကဟိုလာရှုံးမှာသူတို့ကခေါင်းစာမျိုးတွေဆိုအသားဖြူတယ်ပိုက်ဆံနဲ့ရမ်းချက် ကနေတည့်ရကျွန်တော်ကျူရှင်ပြနေတဲ့အချိန်မှာသူဝင်လာတယ်အဲ့ဒီမိမဖေးရနေလဲဆိုအဖေဒါကမိမကိုလာတာမင်းခူးတယ်ဆိုတော့မိမကအမတို့စီမှာခူးလိုက်မင်းလာစီမှာလာခဲ့ဘာသာမင်းအဖူးခင်ပါလေဒီလောက်ရုပ်ဆူးတဲ့မိမကတော့မယူဘူးအခုလဲငါလဲမင်းမယူချီလိုက်ရုပ်ရမ်းချော်တယ်မင်းကလဲကြာမှာဘာဖြစ်လို့ဒီကောင်မကိုယူချင်တာလဲအဖေက ပြောတဲ့အချိန်မှာဒါအဖေလုံးဝမချောဘူးလားမချောဘူးမှသာကျက်ပိုးလားသူပိုက်ဆံဘယ်လောက်လို့ချင်လဲရောပဲကျက်ပိုးလားဒါပေမဲ့ဒါကအဖေသားရဲ့မျက်လုံးကိုခဏငါပြမကြည့်လိုက်အစင်ပြသွားမှာပါအဲ့ကြောင့်ယေရှုခရစ်တော်ရဲ့မျက်လုံးနဲ့ကြည့်လိုက်အပြစ်မမြင်ပါဘူးလေလူတိုင်းမှာပြစ်ရှိတယ်ကျွန်တော်တို့မှလည်းအားနဲ့ချက်ရှိတယ်ဒါပေမဲ့အပြစ်မမြင်တာကခရစ်တော်ရဲ့မျက်လုံးဖြစ်တယ်မေတ္တာမျက်လု
เอ่อจังจนอีโลกมาเป็นคริสต์โดเนี่ยตัวอ๋อตีย่อคันจีเลอะคันเนี่ยสักคนมาอีโลกมาเป็นคริสต์โดอีนี้ตัวจนอัตเช่นเลยอีโลกมาคริสต์โดอีนี้ตัวแต่เจ้านี่นี่มีความมาลูกตีย่อๆลามีเนี่ยเป็นลูกเลยก็มาเนี่ยอีโลกมาคริสต์โดอีนี้ตัวจนอ๋อของแกมุงยามาพิสูจน์ของแกมุงยามาคริสต์โดเนี่ยตะบงสันแท้ใช่ไหมอาลุงอาหอจ่าเลยเปียวจ่าเลยทำไมเอริจันซาอีโลกมาเป็นคริสต์โดอีนี้ตัวใช่ พระอิศวรคุณรับพิสูจน์ตลอดจนรับพิสูจน์ตัวพี่เลยงานสับปิ้นหน่วยเป็นเช่นเดียวกันอาเขตยาพิจารณาสับปิ้นหน่วยเป็นนะตั้งเชื่อเนี่ยอาเขตอีเลตั้งเชื่อเลยโครินโตมาชีเลตั้งเชื่อชีนัตเตนะหามชิดแต่เจ้าเตะเป็นเล่าชิมเช้ามาเลยสุราไตมาระกับโครินโตมาชิดไตตายาแต่เจ้าเตะหาอารมณ์เนี่ยตั้งเชื่อโน้ตุชิดเตะอาทิตย์อารมณ์ส่งโครินโตอะไรวากาไรพอมาอาทิตย์ตั้งอาทิตย์มาตัวตะจูเลยเช่นเดียวกันท่านเจ้าเราตลอดยังเช้ามาชิ้
ไอ้เจ้าพี่อาจจะเห็นว่าอารมณ์ยันชิดเด็ดจะจ้าจนเราตีเอาเนี่ยตีเอาชิดผู้อากงมีวาระเนี่ยจีผู้เฮ้เนเน่เทคอย่างเราเชื่อเลยอากงมีวาระเนี่ยจีเนาะปีนี้อาชีพเราเยอะเราอย่างเนาะเนเน่วาระลุงจะเนาะคงสามยูเนเน่วาระลุงตุยเนาะอาชีพหอยน้ำบ่มีกองมีกัน มีกองมีกันยังไม่ยากเลยกองมีวาระนี่อะคู่ลูรียาอาลุงอะอะคู่จุนัวมีสิทธิ์ตะเพ็ญมากองเนี่ยตียาลาฮอยเจ้าหน้าเมียมาตีเดือดว่าดิมโนสุเรนามีมาตีเดือดว่าเดือดเดียวจะมันเลยสิโรมีสิทธิ์ตะเพ็ญมากองเนี่ยเสียเอ้ามาตะเพ็ญกองตีหรอเว้ยมีสิทธิ์ตะเพ็ญกองเนี่ยเสียเราขอลงยาหรอเว้ยชิดเอาตะเพ็ญมากองเนี่ยเลยชิดเอาตะเพ็ญมากองเนี่ยลูไอ้ลูมีเบี้ยวจะเลยมากองเนี่ยเพ็ญการีมาด้วยจีดิ ดีนี่ยิ่งชุกิดโอ้ยเทมาจิโนอาลุงอากองมีงวารันเนจิโอพิยาดเขียนลูกชิดนี่เซนจิโนจังมียาเรซาลามานาจิซูบิบิโรยอมาฮันจิเซชาวฮันยันเซยอมาฮันจิเซชาวฮันยันเซ
ဘယ်သူမှမရှိဘူးမလားရန်ကုန်မှာဆိုတော့ဒီလိုမျိုးနဲ့ခုံလို့ရှင်တခါလေးရက်ွက်ရုံရောက်တာကိုစဉ်းစားဆိုရခင်တော့ဒီမှာကျတော့လွတ်လွတ်လပ်လပ်ပဲကဲငင်းတဲ့ချင်းရဲ့ရှင်ဖျားသခင်ကြီးမကြာမမျက်မြင်စာတန်ကိုသင်တို့ချီအောင်လားကျွန်တော်ဤတဲ့ကြောင့်ညီရတဲ့စာတန်ရဲ့အလုပ်ဒီအားလုံးဟာကျွန်တော်ရဲ့ချီအောင်မှာအဲကြောင့်ဖျားတာချင်းတာပဲမှာလဲချီအောင်ပါကြောက်တဲ့နာကပဲမှာလဲချီအောင်
ကျွန်တော်လည်းနည်းနည်းပါးပါးလို့ရှားမယ်။ရောရှုကိုဖျားသခင်ကပြောတယ်။သင်ချောင်းနဲ့နင်းတမန်အားလုံးအသင်အပိုင်ဆိုင်ရမယ်တဲ့။အဲကြောင့်ချောင်းနဲ့စာတန်ရဲ့ဥပမာကိုချိန်မယ်။ငြိမ်သက်ခြင်းနဲ့ရှင်ဖျားသခင်ဒီမကြမ်းမျက်မြင်စာတန်ကိုတင်လို့ချောင်းနိုင်နေစေ။အဲဥပမာကိုကြွယ်အောင်လုပ်ထားတယ်။လက်ဝါးပါရကြောင့်မှယေရှုခရစ်တော်တည်ခါနေဆိုတော့စာတန်ရဲ့ဥပမာကိုကြွယ်အောင်လုပ်ထားတယ
Yoga, the Lapilla, the Yuma side, then Pima Kanga, which is a shooting of Yasha. I just, I am a lot of people, and I see it. I think you've been on the one.
Hallelujah. Hallelujah. Hallelujah.
Yang lesekan anak-anak kamu, di sini semua orang yang hidup yang nama kau di kulit sultan sekat jamarepah.